ရန်ကုန်မြို့ရဲ့တဖက်ကမ်းမှာရှိတဲ့လိုင်နာယာဆက်မှုဆောင်ကိုအကြီးစားဆက်မှုဆောင်တစ်ခုဖြစ်အောင်အဆင့်မြင့်တင်သွားဖို့အတွက်ရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့ကဆက်မှုဆောင်စီမံခန့်ခွဲရေးကော်မတီကိုပြောဆိုထားတယ်လို့သိရပါတယ်။ရန်ကုန်တိုင်းဒေသကြီးဝန်ကြီးချုပ်ဦးဖြိုးမင်းသိန်းနဲ့လိုင်နာယာဆက်မှုဆောင်စီမံခန့်ခွဲရေးကော်မတီတို့တွေ့ဆုံစဉ်ကဝန်ကြီးချုပ်ကပြောဆိုခ
ုမြင့်နေတဲ့အစိုးရဖွဲ့ဝင်ကြီးတွေကျွန်တော်တို့စက်မှုဆုံးထားပါတယ်။ဒါပြီးတော့ကျွန်တော်တို့စက်မှုဆုံးဒီဟိုတီတော်ဆက်အစင်အစည်းဆက်ခဲ့ပြီပေါ့။ဟိုအစင်မြင့်တင်နိုင်ဖို့အတွက်ကိုကျွန်တော်တို့လာရှင်းပြပါပါလိုင်းနာဆက်မှုဆောင်ရဲ့တတန်းဟာ22နှစ်ရှိနေပြီးအစ်စ်မြင့်တင်မယ်ဆိုပါကလည်းအစ်စ်မီပုံမှန်ရရှိရေးဤစနစ်ကြတဲ့အမိုက်သိန်းစနစ်ရေကောင်းရေတန်းရရှိရေးအပြင်လမ်းမဆက်တဲ့ရေးကိုလည်းအခုထပ်ပိုကောင်းလုပ်ရမှာဖြစ်တယ်လို့ဆက်မှုဆောင်စီမံခန့်ခွဲရေးကော်မတီကပြောပါရယ်အစ်စ်မြင့်တင်မယ်အချိန်ကာလကိုအတိမပြုသေးပေမဲ့အစ်စ်မြင့်တင်ရေးလုပ်ငန်းကိုဆက်မှုဆောင်စီမံခန့်ခွဲရေးကော်မတီနဲ့အခြားကုမ္ပဏီတခုတို့ကပူးပေါင်းလုပ်ကိုင်သွားဖို့ရှိနေတယ်လို့သိရပါရယ်ဆက်မှုဆောင်မှာရှိတဲ့ဆက်ယုံမီနေရာတွေကိုမြို့ရွာနဲ့အိုးအိမ်ဖွံ့ဖြိုးရေးဦးစီးဌာနကစီစဉ်ခဲ့တာဖြစ်ပြီးလက်ရှိအချိန်မှာတော့လည်းအစ်စ်မီပုံမှန်ရရှိရေးကအရေးကြီးနေတယ်လို့စက်ရုံလုပ်ငန်းရှင်ဦးကုန်ဆိုင်ကပြောပါတယ်ငကူတော့ဒီ infrastructure တွေကသူအကုန်လုပ်သွားတာပဲเนาะဆက်တွယ်ရေးလည်းလုပ်တယ်ရေမြောင်းတွေလည်းလုပ်တယ်လမ်းတွေလည်းကိုယ်ကလမ်းတွေခင်းပြီးသွားတယ်ဒီအမှိုက်သိမ်းတဲ့စနစ်တခုပဲကျွန်တော်စီမှာမရှိတာနောက်ရေစုစွန့်တဲ့ system လည်းမရှိဘူးအစင်းမြင့်တင်မဲ့လိုင်းသားရဆက်မှုဆောင်မှာလုပ်ငန်းလေပတ်နေတဲ့ဆက်ယုံအလုပ်ယုံပေါင်း690ကျော်ရှိပြီးတရားဝင်စည်ရင်းအချက်လက်တွေအရအလုပ်လုပ်ကိုင်နေသူ9000ကျော်ရှိတယ်လို့သိရပါဗျ။ဒီသတင်းကိုစံတွင်ညူပြူတို့ကတောင်းဟန်ကပေးပို့တာဖြစ်ပြီးကျွန်မဤလွန်ကတင်ဆက်တာပါ။